မင်္ဂလာပါရှင်မြန်မာပလက်ဖောင်းရဲ့တင်ပြတာသတင်းများစူးစိမှုအစီအစဉ်ကိုတင်ဆက်ပေးပါရောင်းမယ်ဒီနေ့အတွက်စူးစိတင်ဆက်ပေးမယ့်သတင်းတွေကတော့တက်တီဆောင်ရေးနဲ့တက်နေပြော်ရေးတို့ကိုအကောင့်ထဲပေါ်နေတယ်လို့နာဆာကဒူဩကထပြောဆိုတဲ့သတင်းကုလမာယူကရိန်းလှုပ်ပေးတယ်လို့မျိုးမြန်မာအတွက်နိုင်ငံပေါင်းစုံညွန်ပေါင်းအဖွဲ့ဖွဲ့ပြီးဥဆောင်ဥရွက်ပြုဆောင်ရွက်ဖို့လိုအပ်နေပြီဆိုတဲ့သတင်းရန်ကုန်မှာတရက်ကိုရေကားလမ်း28တန်းတိုးမြှင့်ဖြန့်ဖြူးနေတယ်လို့စီပင်ပြောဆိုတဲ့သတင်းကျောင်းကားတွေကိုလျှက်စစ်ကားဖြင့်ပြောင်းလဲရေးအမေရိကန်အစိုးရကန်ဒေါ်လာ1ဘီလီယံခွင့်ပြုဆိုတဲ့သတင်းနိုင်ငံတကာကောင်းဆောင်တွေတက်ရောက်မဲ့ APS ညီလာခံအတွက်လုံခြုံရေးအထူးတင်းကျပ်ဖို့ထိုင်းဝန်ကြီးချုပ်ညွှန်ကြားဆိုတဲ့သတင်းအစရှိတဲ့သတင်းအကြောင်းအရာတွေကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်ခုတင်ဆက်ပေးသွားမယ့်သတင်းအကြောင်းအရာကတော့တက်တီဆောင်ရေးနဲ့တက်နေပြော်ရေးတို့ကိုအကောင့်ထဲပေါ်နေတယ်လို့နာဆာကဒူဩကထပြောဆိုတဲ့သတင်းအကြောင်းအရာကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်တက်တီဆောင်ရေးလုပ်ငန်းလေးရက်နဲ့တက်နေပြော်ရေးတို့ကိုအကောင့်ထဲပေါ်ဆောင်ရွက်နေတယ်လို့နာဆာကဒူဩကထဒုတိယဗိုလ်ချုပ်မူကြီးဆိုဝင်းကပြောပါဗါတယ်။တိုက်ကြီးနဲ့မော်ဘီတက်နေတို့မှအရာရှိစစ်သည်မိသားစုဝင်များအားတွေ့ဆုံစဉ်တက်တီဆောင်ရေးလုပ်ငန်းကြီးလေးရက်နဲ့တက်နေပြော်ရေးတို့ကိုအဆက်မပြတ်အကောင့်ထဲပေါ်ဆောင်ရွက်နေရာကိစ္စရပ်များကိုအရာရှိစစ်သည်မိသားစုဝင်များအနေဖြင့်အတိမှန်မှအလုံးမှန်မည်ဖြစ်၍အတိမှန်စေရေးအသေးစိတ်ရှင်းလင်းမှကြားခဲ့တယ်လို့ဆိုပါဗါတယ်။စာရေးရိက္ခာဖူလုံပြေဝရေးတက်ပိုင်နဲ့တပိုင်းတနိုင်းဆိုင်ပြုံးမွေးမြူတွေကိုမူဝါဒချမှတ်ကအကောင့်ထဲပေါ်ဆောင်ရွက်နိုင်ခဲ့တဲ့ပြင်တက်တွင်းစာဝင်နေရေးကိုအဆင်ပြေစေပြီးဖူလုံပိုရှန်သောထွက်ကုန်များကိုဒေသခံပြည်သူများသို့သက်သာသောဈေးနှုန်းဖြင့်ရောင်းချနိုင်ခဲ့သည့်အခြေအနေများကိုလည်းရှင်းလင်းပြောကြားခဲ့တယ်လို့ပြန်ကြားရေးကထုတ်ပြန်ထားပါဗါတယ်။အဲ့ဒီပြင်24နိုင်အပြေဝတာဝန်ထမ်းဆောင်နိုင်ရန်လုံခြုံရေးအသည့်လုံခြုံရေးသတိမပြတ်ရှိနေရန်လိုအပ်သည့်အခြေအနေများကိုလည်းမှာကြားရှင်းလင်းခဲ့တယ်လို့ထုတ်ပြန်ချက်ထဲမှာဖော်ပြထားပါဗါတယ်။နောက်ထပ်တင်ဆက်ပေးသွားမယ့်သတင်းအကြောင်းအရာကတော့ကုလမာယူကရိန်းကိုလှုပ်ပေးတယ်လို့မျိုးမြန်မာအတွက်နိုင်ငံပေါင်းစုံညွန်ပေါင်းအဖွဲ့ဖွဲ့ပြီးဥဆောင်ဥရွက်ပြုဆောင်ရွက်ဖို့လိုအပ်နေပြီဆိုတဲ့သတင်းအကြောင်းအရာကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်ကုလညီလာခံမှာယူကရိန်းတက်ဆောင်ရွက်တယ်လို့မျိုးမြန်မာအတွက်လည်းနိုင်ငံပေါင်းစုံညွန်ပေါင်းအဖွဲ့ဖွဲ့ပြီးဥဆောင်ဥရပြုဆောင်ရွက်ပေးဖို့လိုအပ်နေပြီလို့မြန်မာနိုင်ငံဆိုင်ရာကုလသမဂ္ဂလူ့အခွင့်အရေးကိုယ်စားလှယ် Mr. Tun In Ru ကပြောကြားလိုက်ပါတယ်အဆိုပါအစည်းအဝေးမှာမြန်မာနိုင်ငံအခြေအနေကိုအစီရင်ခံစာတင်သွင်းရမှာပြီးခဲ့တဲ့ရက်ပိုင်းကဖြစ်ခဲ့တဲ့သခိုင်းတိုင်းကအခြေအနေတွေနဲ့အတူယခုရက်ပိုင်းကကချင်ပြည်နယ်ဖားကန်မှာဖြစ်ခဲ့တဲ့ပြည်စင်တွေကိုလည်းတင်ပြခဲ့ပြီးကဘာကြီးကတုံ့ပြန်ဆောင်ရွက်မှုမရှိရင်နောက်ထပ်တစ်ကြိမ်အစီရင်ခံခဲ့တဲ့အခါအခုထပ်ပိုဆိုးရတဲ့သတင်းတွေကိုပဲကြားရလိမ့်မယ်လို့ထည့်သွင်းပြောကြားသွားပါတယ်မြန်မာနိုင်ငံရဲ့လက်ရှိဖြစ်ပျက်နေတဲ့အခြေအနေတွေပေါ်မှာနိုင်ငံတကာရဲ့တုံ့ပြန်မှုအပြောင်းလဲမရှိတာကလည်းပြည်သူတွေကဝေခွဲမရဘဲနားလည်ရခက်နေကြတယ်လို့၎င်းကထပ်မံပြောပါတယ်ဆက်လက်တင်ဆက်ပေးသွားမယ့်သတင်းအကြောင်းအရာကတော့ရန်ကုန်မြို့မှာတရက်ကိုရေကားလမ်း28တန်းတိုးမြှင့်ဖြန့်ဖြူးနေတယ်လို့စီပင်ပြောဆိုတဲ့သတင်းအကြောင်းအရာကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်ရန်ကုန်မြို့နယ်လူလူရဲ့ရေတုံးဆွဲမှုလိုအပ်ချက်အရာရေပေးဝေးတိုးချက်မှုတွေရှိနေရယခုလကစပြီးတရက်ကိုရေကားလမ်း28တန်းတိုးမြင့်ဖြန့်ဖြူးပေးနေတယ်လို့ရန်ကုန်မြို့တော်စီပင်သားရဲကော်မတီကနေသိရပါဗျ။ရန်ကုန်မြို့ရဲ့တောက်တုံးရေကိုရေလောင်ကန်ကြီးများနဲ့ရေတန့်စင်ဆက်ယုံနေရခုနှစ်ခုကနေဖြန့်ဝေပေးနေတာဖြစ်ပြီးနေ့စဉ်ရေဖြန့်ဝေမှုမှာမူလကတရက်ကိုရေကားလမ်း205တန်းရှိရာကနေ28ဂါလန်တိုးမြင့်ဖြန့်ဝေတာကြောင့်ရေကားလမ်း232တန်းထိရှိလာတယ်လို့ဆိုပါတယ်။အဆိုပါစီပင်ဌာနကလှုပ်ဆောင်တဲ့ရေပေးဝေးဖြန့်ဖြူးမှုတွေမှာလည်းရန်ကုန်မြို့တမျိုးလုံးစာဖြန့်ဖြူးပေးနိုင်တဲ့အခြေအနေမရှိသေးတဲ့ကြောင့်လည်းအချို့မှာမြေအောက်ရေထုတ်ယူသုံးဆွဲမှုရှိသေးကြောင်းသိရပါဗျ။ရန်ကုန်မြို့ရဲ့ရေပေးဝေးစနစ်မှာမြို့ရင်းမြို့နယ်တွေသာရရှိသုံးဆွဲနေတာဖြစ်ပြီးရေပေးဝေးစနစ်ထဲမရောက်နိုင်တဲ့မြို့နယ်တွေအနေနဲ့ရွှေပြည်သားလှိုင်းသားရမှော်ပြီးအဆရှိတဲ့မြို့နယ်တွေပါဝင်နေကြောင်းသိရပါဗျ။နောက်ထပ်တင်ဆက်ပေးသွားမယ့်သတင်းအကြောင်းအရာကတော့ကျောင်းကားတွေကိုလျှက်စစ်ကားတွေအဖြစ်ပြောင်းလဲရေးအမေရိကန်အစိုးရကကန်ဒေါ်လာ1ဘီလီယံခွင့်ပြုဆိုတဲ့သတင်းအကြောင်းအရာကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်။တက်တန်းရင်နေပြီးဂတ်စ်သုံးတဲ့ကျောင်းကားတွေနေရာမှာတဘာဝပတ်ဝန်းကျင်နဲ့ပုံမှုကိုက်ညီတဲ့လျှက်စစ်ကားတွေအစားထိုးရေးသမ္မတဂျိုးဘိုင်ဒန်ရဲ့အမေရိကန်အစိုးရကစာတင်ကြောင်းတွေရှိရာဒေသတွေအတွက်ကန်ဒေါ်လာ1ဘီလီယံခွင့်ပြုလိုက်ပါတယ်။စာတင်ကြောင်းအခြေခံအဆောက်အုံတွေတိုးတက်လာစေရေးကျောင်းကားအဟောင်းတွေကြောင့်လေထုညဉ့်ညံ့မှုကိုလျှော့ချရေးနဲ့တဘာဝပတ်ဝန်းကျင်ပုံမှုကိုက်ညီလာစေရေးရည်မှန်းချက်နေနဲ့အခုလိုဆောင်ရွက်တာဖြစ်ပါတယ်။ဘိုင်ဒန်အစိုးရကဖန်လုံအိမ်တန်းငွေလျှော့ချရေးဂရုပြုထားတဲ့အတိုင်းအခုလိုဆောင်ရွက်တာဖြစ်တယ်လို့လည်းအိမ်ဖြူတော်ကပြောကြားပါတယ်။အမေရိကန်နိုင်ငံတော်ဝန်ရှိចောင်းការအဟောင်းတွေနေရာမှာလျှက်စစ်ဘတ်စကားတွေနဲ့အစားထိုးပြီးတစ်နှစ်ကိုကာဗွန်နိုင်အောက်ဆိုက်ထုတ်လုပ်မှုတန်ချိန် 5.3 တန်းရှော့ချနိုင်မယ်လို့သိရပါဗါးဒါဟာចောင်းမီသွေးဆက်ယုံတယုံရဲ့တဝက်ကိုတစ်နှစ်လောက်ပိတ်ထားပြီးကာဗွန်နိုင်အောက်ဆိုက်ရှော့ချမှုနဲ့ညီမျှတယ်လို့ပညာရှင်တွေကပြောကြားပါဗါးလာမယ့်နှစ်မှာចောင်းការတွေတဘာဝပတ်ဝန်းကျင်နဲ့ kait ညီလာစေရေးနောက်ထပ်ကန်ဒေါ်လာ1ဘီလီယံထောက်ပံ့သွားမှာဖြစ်တယ်လို့လည်းသိရပါဗါး
ဆလတ်တင်ဆက်ပေးသွားမယ့်သတင်းအကြောင်းအရာကတော့နိုင်ငံတကာခေါင်းဆောင်တွေတက်ရောက်မဲ့ APEC ညီလာခံအတွက်လုံခြုံရေးအထူးတင်းကျပ်ဖို့ထိုင်းဝန်ကြီးချုပ်ညွှန်ကြားဆိုတဲ့သတင်းအကြောင်းအရာကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်။လာမယ့်လမြို့တော်ဘန်ကောက်မှာကျင်းပမယ့်အာရှပစိဖိတ်စီးပွားရေးဆိုင်ရာပူးပေါင်းဆောင်ရွက်ညီလာခံအတွက်လုံခြုံရေးဆိုင်ရာအစီအစဉ်တွေအသေးချာချမှတ်လှုပ်ဆောင်ရေးဝန်ကြီးချုပ် Brian Chan Oncha ကထိုင်းအမျိုးသားလုံခြုံရေးကောင်စီကိုညွှန်ကြားလိုက်ပါတယ်။နိုင်ငံတကာခေါင်းဆောင်တွေတက်ရောက်မဲ့အဲ့ဒီညီလာခံအတွက်ရတဖွဲ့ဝင်တွေစစ်သားတွေနဲ့ဘန်ကောက်မြို့သားတွေကပူးပေါင်းဆောင်ရွက်ပြီးဘေးရန်နဲ့ကင်းရှင်းရေးဆောင်ရွက်ပေးကြဖို့ပရယုတ်ကအောက်တိုဘာလ26ရက်အမျိုးသားလုံခြုံရေးကောင်စီအစည်းအဝေးမှာအပြီးပြောကြားလိုက်တာဖြစ်ပါတယ်။လုံခြုံရေးအတွက်ဆောင်ရွက်မှုတစ်ရက်အနေနဲ့လက်နက်ထားသူရနေရာတွေကိုအထူးလုံခြုံရေးတင်းကျပ်ဖို့ရဲတပ်ဖွဲ့နဲ့စစ်တပ်ကိုကာကွယ်ရေးဝန်ကြီးကညွှန်ကြားထားပါတယ်။ဒီညီလာခံလုံခြုံရေးအတွက်ရဲတပ်ဖွဲ့နဲ့စစ်သားတွေလေ့ကျင့်ရေးအစီအစဉ်တွေလှုပ်ဆောင်ဖို့လည်းစီစဉ်ထားတယ်လို့သိရပါတယ်။ဟုတ်ကဲ့ပါရှင်မြန်မာပလက်ဖောင်းရဲ့တနေ့တာသတင်းများစူးစိမှုအစီအစဉ်ကိုတနင်္လာနေ့ကနေတောက်ကြနေ့ထိတင်ဆက်ပေးနေတာပဲဖြစ်ပါတယ်ကြည့်ရှုပေးခဲ့တဲ့အတွက်ကျေးဇူးတင်ပါတယ်ရှင်